Roma Empire, Gallery, Ogundu, Oksusi, Yudaliko, Herumi, Okchotechika, Yeshu Kristo, Ponendo, Kera, Pipashi, Galilevi, Nasrim Luma, Dami Amyurne, Yota Amishio, Amyutane, Sisa Chalandari, Marie Sure, Pukunyali, Diamishi. ကိုခံရသောမိမ္မာတင့်အားမင်္ဂလာဖြစ်စေသည်ထာဝရဘုရားသည်တင့်နှင့်အတူရှိတော်မူ၏တင့်သည်မိမ္မာတကားတို့ထက်မျက်စွာသောမင်္ဂလာရှိသည်ဒီနှုတ်ဆက်စကားဘယ်လိုကြောင်းများပါလဲမာယီကြောက်ရွံ့ခြင်းမရှိနှင့် တင်သည်ဖျားသခင်ရှိတော်၌မျက်နာရပြီးတင်သည်ပဋိဒေဆွဲယူ၍တားယောက်သားကိုဖွားမြင်လိမ့်မည်ထိုသားကိုယေရှုအမည်ဖြင့်မှတ်ရမည်ထိုသားသည်ကြီးမြတ်သောသူဖြစ်လိမ့်မည်အမြင့်ဆုံးသောဖျားဤသားတော်ဟုခေါ်ဖို့တမုတ်ခြင်းကိုခံရလိမ့်မည်သူအပဒါဝိဒ်ဤယာဇဗလင်ကိုထာဝရဖျားသခင်သည်သူ့အားပေးတော်မူမည်ထိုသူသည်လည်းယာကုပ်အမျိုးအနွယ်ကိုအစင်မပြတ်အုပ်စိုးလိမ့်မည် သူဤနိုင်ငံသည်လဲဆုံးခြင်းမရှိရာဒီကိစ္စဘယ်လိုဖြစ်နိုင်ရမှာလဲကျမဘယ်ရောက်ကြားနေမှာမဆက်ဆံဘူးပါဘူးမဖြစ်နိုင်ဘူးအိုးမဖြစ်နိုင်ပါဘူးတန်ရှင်သောဝိညာဉ်တော်သည်တင့်အပေါ်တက်ရောက်တော်မူပြီးအမြင့်ဆုံးသောဘုရားဤတကောအနုဘော်တော်သည် တင့်ကိုလွှမ်းမိုးလိမ့်မည်ထို့အကြောင်းကြောင့်တန်ရှင်သောသားသည်လည်ဖျားသခင်၏သားတော်ဟုခေါ်ဝေါ်တမုတ်ခြင်းကိုခံရလိမ့်မည်ဖျားသခင်မတတ်နိုင်သောအမှုအရာမရှိကဲကျမဟာသာရဖျားရဲ့ကျမဖြစ်ပါလေကိုရရဲ့လူတော်စကားအတိုင်းကျမမှာဖြစ်ပါသည်လို့ဝန်ခံပါရှင် เจ้าอย่าฮะทาวราพยาธิโปรเฟทเพียงท่านรอบตัวญาติตอปิสุณีเจ้าดีญาติตอเฉ่ผู้มูกาจิชิโลตรุตะบีกัญญาดีปริติติซวยอยู่ด้วยต้าหยอกจ้าโกพวามิละตันโทต้าโกอิมานุเอลอะมีเพียงแม่ขอจ้าละตันหุลาตะดีอิมานุเอลอะเนกกางารุเนอะดุชิรอบตัว ဖျားသခင်ဟုဆိုလိုသည်ဆိုရက်ရှီပရိုဖက်စကာပြည့်ပြည့်စုံလာခြင်းဖြစ်ပါလိမ့်ရှင်နာစရမြူတာယောသဟာမာရိနဲ့ဒီညာနဲ့ထိုင်ရာဆစ်ဆက်ကြောင်းလာထားသူလက်သမားတို့ဖြစ်ပါလေသူဟာမာရိ၏အပြုကညာဘဝကိုအလွန်လေးစားပြီးချစ်ခင်ရလို့သူလည်းဖြစ်ပါလေသူဟာ ယောက်ျားကောင်းတူဖြစ်တယ်လို့ထောရပြားကိုလည်းကြီးညိုလေးစားသူဖြစ်ပါတယ်။ဒါကြောင့်မာရိမှာပရိဒိတိရှိတဲ့အကြောင်းကြားရတဲ့အခါဝန်းနေကြည်ွယ်ခြင်းကြီးစွာခံစားရတော်လေမာရိရဲ့အတည်မပြည့်စုံခြင်းတွေအတွက်တိတ်တဆိတ်ဆွလုပ်ဖို့စဉ်းစားနေခဲ့ပါတယ်။ဒါဝိအမျိုးယောသတ်တင်ဤခင်ဘုံမာရိကို ထိတ်တဲရမိအခွင့်ကိုမစိုးရိမ်နဲ့ဤပရိသေတ်သည်တန်ရှင်သောဝိညာဉ်တော်ကြောင့်ဖြစ်၏။တားယောက်သားကိုဖွားမြင်လိမ့်မည်။ထိုသားသည်မိမိလူတို့ကိုအပြစ်မှကယ်ချမိသူဖြစ်သောကြောင့်ယေရှုဟုသောအမည်ဖြင့်မှတ်ရမည်။ဒီလိုကောင်းကင်တမန်ကပြောပြတဲ့စကားကိုကြားရတဲ့အခါယောသဟာဝမ်းမြဝတ္တစွာပဲ
မာရိကိုလက်ထပ်ယူလိုက်ပါတယ်။ဒါပေမဲ့ယေရှုကိုမွေးဖွားပြီးတဲ့အချိန်လင်မယားလိုဆက်ဆံကြတယ်။အောင်မလိုဆက်ဆံနေတဲ့ခေတ်စားပါလို့ရှိတယ်။ပေါင်းတို့သည်အလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းကိုငါသည်တင်းတို့အားပြောကြရ၏ယနေ့တွင်ဒါဝိဣမြို့၌သခင်ခရစ်တော်သည်ဟူသောကဲတင်သောအရှင်သည်တင်းတို့အဖို့အလို့ငါဖွားမြင်ခြင်းကိုခံတော်မူပြီတင်းတို့သည်ဘယ်နှမိတ်ဖြင့်တည်ရမည်နည်းဟူကားသူငယ်သည်အဝတ်နှင့်ပတ်ရည်၍ငါးစခွက်၌တိတ်ထားလျက်ရှိသည်ကိုတွေ့ကြရလိမ့်မည်Aunque el pueblo ve, piad que en ti, con chido musetri, nie chico naide, nie tachin, si setri, luro a
မေတ္တာကရုဏာရှိစေတည လူလေဒါကောင်းကင်တမန်တွေကွာကောင်းကင်တမန်တွေမအားလို့ယူတာလူမျိုးတွေအနည်းနဲ့အလားလားစောင့်နေနေလေရေရှိရရှိဝေးပါပြီဆိုတဲ့တင်းစကားကိုသာပြောတာပဲကွာအေးဟုတ်တယ်ဘယ်လိမျိုးမှလည်းကွာမအားလို့သွားကြည့်ကြရအောင်သွားစို့ခုချင်းချင်းသွားကြစို့ဟဲ့ဟဲ့နင်းကဒီမှာတိုးတယ်ကိုစောင့်နေလေကွာဒီမှာပါလေကုလို့ငါတို့ပြန်လာတော့မင်းနဲ့ပေါ့ဟာအကူကြီးတို့ဟာအမြဲတည်းလိုပဲကျွန်တော်ကူဆိုအမြဲအနိုင်ကျင်းကြတယ်သွားကြသွားကြပြီးတော့ဒါမင်းရှိရမွေးတာလေကျွန်တော်လည်းသွားမှာပဲငယ်ငယ်ငယ်အဲ့ဒီချိန်မှာအရှိတန်းပြည်ကမာကုပညာရှိ၃ပါးဟာထူဆန်းတဲ့ကျဲကြီးတစ်စင်းကိုတွေ့ကြလို့တွေ့ချက်ကြည့်ကြတဲ့အခါဘုံကြီးတဲ့ပုဂ္ဂိုလ်တစ်ပါးပါငွေးပြီဆိုတာသိကြလို့ကျင်းနောက်ကိုလိုက်ခဲ့ကြပြီဟေရုမင်းကိုလည်းမေးလျှောက်ခဲ့ကြပါတယ်နောက်ဆုံးတော့ဟေရုမင်းရဲ့ပညာရှိများဖော်ပြတဲ့ပရိုဖက်ကျမ်းစာအတိုင်းဘယ်လိမျိုးကိုထွက်လာခဲ့ကြရာကယေရှုခရစ်တော်ကိုဖူးတွေ့ပူဇော်ခွင့်ရခဲ့ကြပါလေသူတို့ဟာသူငယ်တော်ခရစ်တော်ယေရှုဖျားကိုအလွန်အဖိုးထက်တန်သောရွှေလောဘမူရာအဆရှိရဲ့လက်ဆောင်များဆက်ကပူဇော်ခဲ့ကြပါရဲ့ရှင်